ဆောင်နေသည့်မြေယာရီဟာမြသောအဖြစ်မြေယာလုတ်ပိုင်ခွင့်ပြုအထောက်ထားများဖြစ်သည့်လေယာမြေအတွက်လေယာမြေလုတ်ပိုင်ခွင့်ပြုလက်မှတ်ပုံစံခုနှစ်မြေလုတ်မြေလမ်းမြေယာရာသီတိနှင့်အတွက်လုတ်ပိုင်ခွင့်ပြုလက်မှတ်ပုံစံဆက်နှစ်နှင့်တတောမြေအတွင်စိုက်ပျိုးလုတ်ကိုင်းနိုင်ရန်ဒေသခံအစုအဖွဲ့ပိုင်တတောမြေလုတ်ပိုင်ခွင့်ပြုလက်မှတ်စသည့်အထောက်ထားများရှိပေ ပိုးစင်ပေါင်းဆက်လောက်ကိုင်းနေကြတာဖြစ်ပါတယ်။ကျမတို့လောက်ဆောင်နေသောမြေယာများအားမြေအထောက်ထားမရှိဟုဆိုပြီးတည်ဆဲဥပဒေများအရမြေယာပြန်လည်သိမ်းစီခြင်းရင်းနှီးမြှောက်နှံမှုလောက်ဆောင်လို့တများမှလာရောက်သိမ်းယူခြင်းတတောနယ်မြေစီဝမျိုးစုံမျိုးကွဲနှင့်တဘာဝထိန်းသိမ်းရေးနယ်မြေများဖြစ်တတ်မှတ်ခံရနိုင်ခြင်းနှင့်အကြောင်းအမျိုးမျိုးကြား ဒါပေမဲ့ကျမတို့မှာမြေယာဆိုင်ရာအခွင့်အရေးများနဲ့ပတ်သက်ပြီးကာကွယ်ပေးထားချက်တွေရှိပြီးသားဖြစ်ပါတယ်။ဥပမာအဖြစ်မြေယာအခွင့်အရေးများနဲ့ပတ်သက်ပြီးဒေသခံဌာနတိုင်းရင်းသားလူမျိုးများ၏အခွင့်အရေးဆိုင်ရာခူလာသမဂ္ဂကြီးညာစာတမ်းအပိုက်တစ်စီးတွင်စုတင်အတည်ပြုအကြောင်းကြားခြင်းထိုက်တဲ့သောရုပ်ကြီးပေးဆောင်ခြင်းနှင့်ပြန်လည်အခြေချနေထိုင်ခွင့်သဘောတူညီခြင်းများရှိပေ အတင်းအဓမ္မနေရာပြောင်းရွှေ့စေခြင်းများမရှိစေရလို့ဖော်ပြထားပါတယ်။2066ခုနှစ်အမျိုးသားမြေအသုံးချမှုမူဝါဒအပိုင်းရှေတိုင်းရင်းသားလူမျိုးများ၏မြေအသုံးချမှုအခွင့်အရေးအခမ်းမှာပုံမှန်66ခါခွေတွင်မှတ်တမ်းနှင့်မြေပုံများတွင်ဖော်ပြထားခြင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေမှတ်ပုံတင်ထားခြင်းရှိသည်ဖြစ်စေမရှိသည်ဖြစ်စေရိုးရာမြေလုတ်ပိုင်ခွင့်အခွင့်အရေးများနှင့် ဒေသဆိုင်ရာရိုးရာမြေစီမံအုပ်ချုပ်မှုအလေးအထများကိုအသိအမှတ်ပြုကာကွယ်ရမည်ဟုဖော်ပြချက်ပါရှိပါသည်။ဒီဖော်ပြချက်တွေကကျမတို့ရဲ့မြေယာဆိုင်ရာအခွင့်အရေးတွေကိုအသိအမှတ်ပြုကာကွယ်ပေးထားချက်တွေပဲဖြစ်ပါတယ်။ကျမတို့ရဲ့မြေယာများနဲ့မြေယာဆိုင်ရာအခွင့်အရေးများလုံခြုံဖို့အတွက်ဆိုရင်တော့ကျမတို့အားလုံးစုတင်ပြင်ဆင်ပူးပေါင်းပါဝင်ပြီးစနစ်တကျလုံဆောင်ရမယ့်အချက်များမှာနံပါတ် 1 ဒေသခံများကိုရိုင်းပါဝင်ဆောင်ရွက်မည်ဒေသအခြေပြုမြေယာဆိုင်ရာအဖွဲ့အစည်းများဖွဲ့စည်းခြင်း။နံပါတ်2နိုင်ငံတကာစံချိန်ဆက်ညွှန်းများမူဝါဒများမြေနှင့်ဆက်စပ်သည့်ဥပဒေများနှင့်လက်တွေ့အကောင်အထည်ဖော်မှုအတွက်လိုအပ်သောအမြင်ဖွင့်သင်တန်းများကိုစဉ်ဆက်မပြတ်လုပ်ဆောင်ခြင်း။နံပါတ်3လက်ရှိအမှန်တကယ်အသုံးချနေသောမြေယာအသုံးချမှုမြေပုံများအားအတူတကွရေးဆွဲခြင်း။မြေအသုံးချမှုအစီအစဉ်များကို စနစ်တကျရေးဆွဲပြင်ဆင်ခြင်းမြေအသုံးချမှုအစီအစဉ်များတွင်အမျိုးသမီးများ၏မြေယာအခွင့်အရေးပိုင်ဆိုင်မှုမြေယာအငင်းပွားမှုဖြည့်ရှင်ခြင်းနှင့်မြေချထားလွှဲပြောင်းပေးမှုတို့ကိုလည်းစနစ်တကျထည့်သွင်းဖော်ပြနိုင်ရန်ပြင်ဆင်ခြင်းလုံဆောင်ထားသောမြေယာအသုံးချမှုမြေပုံများနှင့်မြေအသုံးချမှုအစီအစဉ်များကိုမိမိတို့ကြီးရွာသားများအနီးအနားရှိကြီးရွာများနှင့် သက်ဆိုင်ရာအစိုးရဌာနများမှအသိအမှတ်ပြုလာစေရန်လှုံ့ဆော်ခြင်းဖြင့်မိမိတို့၏မြေယာနှင့်မြေယာဆိုင်ရာအခွင့်အရေးလုံခြုံဖို့ကာကွယ်နိုင်ရန်ချုပ်တင်ပြင်ဆင်ထားရမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့၏မြေယာနှင့်မြေယာအခွင့်အရေးများလုံခြုံစေချဖို့ချုပ်တင်ပြင်ဆင်ပူးပေါင်းပါဝင်ကြပါစို့။